မင်္ဂလာပါဆယ်စုနှစ်များစွာကျွန်တော်တို့ဟာစစ်အာဏာရှင်စနစ်အောက်မှာနေခဲ့ကြရပါဗျာပြည်သူများဟာလူအခွင့်အရေးနဲ့လူကုန်တိုက်ခအတွေ့ဆင်စဲမပြတ်တိုက်ပွဲဝင်ခဲ့ကြရပါဗျာမြစ်ဆုံရေကတာဆန့်ကျင်ရေးလှုပ်ရှားမှုဟာဖိနှိပ်လွှမ်းမိုးထားတဲ့အစိုးရနဲ့အာကြီးတဲ့စည်းဝါးရေးလုပ်ငန်းအတိုင်းဝိုင်းကိုရင်ဆိုင်ရတဲ့မြန်မာပြည်သူများရဲ့ရုန်းကန်အာထုံမှုဖြစ်ပါတယ်ပြည်သူတွေအနေနဲ့ ကိုရေကိုမြေမှာနေထိုင်ပိုင်ခွင့်ရှိတယ်ရေမြေတောတောင်ထင်းထင်းสร้างရှောက်ရေးဟာအာနာနဲ့ကိုဂျိုးစီးဝရဲ့ရှေ့ကရှိရမယ်ဆိုတာကိုဒီယုံခံမှုကနေအောင်မြင်စွာသတိပေးနိုင်ရပါတယ်မြမာပြည်ကအာနာရှင်အစိုးရအနေနဲ့ပြည်သူတွေစုဖွဲ့လှုပ်ရှားလို့မရအောင်ရက်စက်ကြမ်းတမ်းစွာပိတ်ဆို့တားဆီးခဲ့ပါတယ် ဒါပေမဲ့ရဲရင်တဲ့ကချင်တန်းရင်သားတွေအပါအဝင်မြမပြည်သူတွေဟာရသလောက်နေရအခွင့်လန်းကိုချက်တွင်းပြီးအစုအဖွဲ့လှုပ်ရှားမှုကြီးဖြစ်အောင်ကြိုးစားနိုင်ခဲ့ကြပါလေ။အေယာဝတီမြေဆုံကနေကဘာအရရက်ကပြည်သူတွေကိုနှိုးဆော်အတီးပေးနေမှာကအစိုးရအဆောင်အခြေအနေတွေမှာဖြစ်ရင်းပြည်သူဟာတီထွင်ဖန်တီးကြံဆမှုနဲ့လက်တွဲလှုပ်ရှားနိုင်တယ်ဆိုတာပါပဲ။နေရဒေသနဲ့လူကုံတိတ်ခါကိုကာကွယ်ဖို့ကျွန်တော်တို့အားလုံး ကြီးစက်နိုင်ရပါတယ်။ကဘာတဝန်းလုံးမှာအားကြီးတဲ့စီပွားရေးအကျိုးစီးပွားတွေကကျွန်တော်တို့ဘဝတွေတိုးတက်ဖို့သဘာဝဝန်းကျင်ကိုစောင့်ရှောက်ရမယ်လို့ဆိုနေကြပါတယ်။ဒီဒီမူသားစကားတွေကိုကျွန်တော်တို့ညှင်းပယ်ပါတယ်။ကဘာရာတီဦးဥပြောင်းလဲမှုလို့အခြေအနေမျိုးကဒီအဆိုးကိုလက်ခံမှုပိုးပီးခက်ခဲစေပါတယ်။ ကျွန်တော်တို့သဘာဝဝင်းကျင်ကိုအပြည့်အစီမခံနိုင်ပါဘူးကျွန်တော်တို့ရေမြင်နေရာဌာနညက်သုံးသွလို့မဖြစ်ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့နေရာဌာနဟာကျွန်တော်တို့ရဲ့ဘဝဝင်ဖြစ်နေလို့ပါမြန်မာပြည်သူတွေအတွတ်တော့အေယာဝရီမြစ်ဆိုတာကျွန်တော်တို့ရဲ့အိုးအိမ်ကျွန်တော်တို့ရဲ့အသက်သွေးကြောပါမြစ်စုံရေဝေကြီးလဲဒေသဟာဒီမြစ်ကြီးကိုမျိုးဖွားရှင်သန်စေတူပါ ကျွန်တော်တို့ရဲ့ရုန်းကန်တိုက်ပွဲမပြီးဆုံးသေးပါနဲ့ကျွန်တော်တို့ရင်မြေကျွန်တော်တို့မြစ်ချောင်းတွေကျွန်တော်တို့ပြည်သူဘောရီကိုဆက်လက်ကြွားွယ်သွားကြပါမှာပါလာမယ့်နှစ်တွေမှာအာရီမြေအရေးကိုနားဆွန့်ပေးကြဖို့ကမ္ဘာပြည်သူတွေကိုတိုက်တွန်းလိုပါတယ်ကမ္ဘာအရရကပြည်သူတွေဟာဒီမြကြီးအရေးကိုစောင့်ကြည့်နားဆွန့်နေကြအောင် မြမာအစိုးရကိုအတီးပေးကြပါဒီမြကြီးတေးတဲ့ချင်းဒီဆိုစီးစင်းနေဖို့ကျွန်တော်တို့မြမာပြည်သူတွေဆက်လက်စ조사နေပါလိမ့်မယ်ဒီမြကြီးရဲ့တေးသံတွေတိတ်ဆိတ်သွားလို့မဖြစ်ပါဘူးကျွန်တော်တို့အားလုံးညီညာစွာပြောဆိုရည်တည်ကြရင်ဒီရီးဒီမြီးဒီကဘာဟာတန်စင်တွေနဲ့ချုံမင်းနေပါပါကျွန်တော်တို့ဘဝတွေမှာလဲပြောွှင်ချမ်းမြေ့မှုတေးသံတွေ we see ni ma ba a long ko jesus tin ma de thank you